ตัวตัวตัวยันเนี่ยยันเนี่ยยันบิดาเรียนไอ้สิบาร์เดอไอ้เราไอ้เรื่องเส้นมางานเส้นนั้นมันเนี่ยยาวยามเอามาขังจะกัดดิสุนัขตัวดับบังบาตัวดับบังยังตอนพูดถึงตอนนั้นมางานยังเล่าเสร็จไม่จีบาสุนัขตัวดับบังเสียบาร์เดใส่กูยังบอกดีนี่ที่อาลองเส้นไหนมาดีเดสุนัขตัวดับบังงานยังเล่าตามมาเลยเสียบ่ เอานะไปมีสิมาตัวดับบ้านเนี่ยมหาตัวดับบ้านพ่อจะเจดีจากขันโตน่าสงสัยเด็กอาคันลีกันหรอที่ยันเส้นนั้นบ้านเนี่ยเป็นสัปริกันยันเส้นมาดุยันได้เดินไม่มีอันเนี่ยอาเสียจอยยันยังไม่มีอาคันบ้านลีกันไก่ตัวยาตัวอาคันเด็กเป็นสัปริกันยันเส้นมาดุยันเนี่ยเป็นสักขันยันยังไม่เนี่ย อาตังอาเชนโนอิดันตันนามารุปตะอิยุติยานันเดียนับปะอิเบสยาบริกาเนนะอาจูเนจ่าอาจาวเนจโยทะเลสีเต็งสีชุมมาตอนนี้เพียงดีดูอันนั้นดูกาลาดงมารุในเก่งกายมาจิงโอพุทธิตวัจจลลลมยาเวที่ดันดีบิดอลลาเรียนยานันยานดูจีดี เบสยาบริการนามะเบสยาบริการยามีอาบะบีอินีโดเตงะกระดาษกระดาษยามาเทียมยาดีโอ้ดังกล่าวสวามเมตเวเมย์สุรามเกวาเบตดีตระกันดอกเบสยาบริการยา อะไรเนี่ยดอกที่ยังไม่บ่งเลยก็เด็กเส้นเด็กตาบีแล้วก็เนาะอาลูกคนนั้นก็ยังเลี้ยงเรียบร้อยยังจะนำบัตรเดียวยังจะนำบัตรเดียวก็พิชชัยตีได้ยังพิชชัยตัวพยากรณ์มันไหนนี่บีเลยดีได้เนี่ยอาลูกเบียบพยากรณ์มาเดี๋ยวฮอร์นี่ยังนำบัตรนี่ยาวดอกพิชชัยตีได้ยังพิชชัย ไอ้ที่ตรงนี้มาพิชิตทางกูเลยมาลุยาบีบางคนมาลุยาโอ้ยสับพิชิตทางกูมาลุยาลาบีแต่เส้นมีลาบีมีนาคาเส้นลงจอบางมาอุรินามบอดีบุอะไรมาบอดีเรียมีนาเลยมาอยู่อาศัยอยู่อาศัยเนี่ยสายลาบีสับพิชิตทางตีลาบีมาดีบุล่ะยังจะติดตรงนั้นตีเหรอ อ่ะคุณยังจะเนี่ยเอาต่อสายยาดากูตีบีสั่นเลยยาดากูเลยตีเด้อพิชานเนี่ยดีระบ้านเนี่ยบ้าเลยเบียดทางเบียดทางกูดูมันดูดีบ่ป้าจะมาดูดีเลยสระยาเดยาเดยาเดยามันตีมันมันเนี่ยเนี่ยสิกาดียาเลยเบียดที่สิกู ดาวมาทานอะไรบ้างยาเดยาเดยาเดงากระลำมามันเนี่ยนะชิลก้าทงนั่นเราอยากได้บีทงเนทงเนยาดับเจ้าเหรอล่ะอารมณ์เจ้าจีย่าดับเจ้าเหรอล่ะยาดับเจ้าทำมาดูเป็นตัวสิบเบี้ยตัวเดียวทงนั่งก็ยาวเดดันเนทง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 เนเจ้าเหรอล่ะ ทนน้ำเยาว์ดาวอีโอโอเจ้โนนิดาบลาง่ายง่ายเจ้าคือเลยชิมาชิบาบลาคู่มีต่อลำดีบ่าวทะเลที่ทะเลที่ไก่เด้ไก่เด้ไก่เด้โตพัฒนาไม่ดีบุเยอะจนนัดเราเก่าโนยันสิเนสเซมาที่เสียชิมาสิกาพิจารณ์เนี่ยตีดาวกับตุ้งพันเนี่ย เบียดเดียบเบียดเดียเสียที่อันดูไม่ยาวตัวเบียดเดียบเบียดเดียเสียงอดุยกันมีเสียงกันจะช้าก็ลุ่นตาบีเปลวเนี่ยจะช้าก็ลุ่นตาบีไอ้เราเบียดทางไปได้ด้วยนะมาเดี๋ยวพอนี่เลยยังอันตรายเสียอยู่อายุรีบพออายุว่าไม่ช่วงนี้เลยพอนี่ไม่รอดต้องยังสิบเดียสามสัปดาห์ อะไรดูแลใบเล่ชะใช่นะใบเล่ตัวสานีบีแต่เนี่ยพ่อเนี่ยไอ้บางอย่างตุ้งสิบไปเลยเดี๋ยวอดีตลูกเดี๋ยวอดีตปลุกปลังอายาไปอ่ะอดีตมาได้เจออดีตอยู่ว่าดาวมาบอกว่าอดีตโคตรมีโอชะน่าจะลงอดีตชะข้ออ๋อดูตีสานีบีเลยพ่อเนี่ยจีนี่ละอะไรจีนี่ยังเนี่ย
ayuga kwan so baga mya ji mhop ra tha mi le a ra phou ni ya o ayu ayu bai the ya da law taung san ni da raw ma tu ye bai the ko tham mai a pi ya aw thi sa pi do ma san nai ba ba la ko sait ko a so ma ya da ba ko sait ko a so ma ya de ayu ทำไมตนน่ะมาบี้อองกูอองซ้าไหนยะล่ะทำไมดอกกามาบี้อองซ้าไหนยะล่ะอายุจิบาลาไอ้มาชื่อแต่กะเลลีนี่มัดดะเลลีนี่ทำไมไม่รู้ว่าจุยอ่ะอเมก็สอดจุยอ่ะมาจุยกะเลก็ซ้าไหนยะล่ะกะเลทำไมว่าอองมาซ้าเรากะเลอ่ะทำไมอะลูกก็ต้องไปมาสอดไปมาดูอ่ะดูแล้วอายุเว้ยกะเลละมีบะก็ไฉ้ซิ้งกูแกจุยอ่ะเด้อะห่ากะลอกะอายุ ตรอกาวนอพ่อนี่ตรอกาเตียมัดเลยบีถั่วเลทีน้องอะเสนอสิบีละไม่ติบ่าววนเลมัดยะล่ะอารมณ์เปียววนเลมัดจะยะล่ะวนเลก็ลดตะเปียนยออ๋อออมัดตะกะปุตุษินยูถั่วเลวนเลเลตะบ้านเลออกมาสึกโกต่อมาท้าไหนโกต่อไหนยะล่ะถั่วเลที ဝင်လေတီထွက်လေတီဝင်လေတီတပတ်လေရပါသူတော်ကောင်းတို့တိုက်အနောက်နိုင်ငံစစ်ပညာအရှင်များကဆန်ငါးစက္ကန့်လောက်ကိုယ့်ရဲ့စိတ်ကိုတနည်းအားဖြင့်မှညင်အောင်ထားနိုင်ရင်စိတ်တကူကြီးတယ်ကိုင်စမ်းကြည့်ကြဆန်ငါးစက္ကန့်ရကြရလားမရဘူးနော်လှုပ်ကြည့်ထွက်လေတီဝင်လေရောက်ကြလားဝင်လေမရဘူးစိတ်ကတခြားထွက်သွားပြန်ရော ဖောင်းတယ်ဘယ်လိုတော့ဖောင်းတဲ့ရင်ရသွားတယ်ပိန်တယ်တော့ကလားမရတော့ဘူးစိတ်ကဒါဘုဒ္ဓဇင်ယူတွေကဩကိုယ်စိတ်ကလေးကိုဒီဖောင်းတာပိန်တာထွက်လေဝင်လေတပတ်လေအောင်မှသူပါစိတ်ကိုတောင်းမထားနိုင်ဘူးတမာတိနဲတာကိုဘာနဲတာတော့အေးအဲ့ဒါကိုလေ့ကျင့်ရလိမ့်မယ်တော်ကောင်းတို့အေးရန်တော်ကောင်းတို့ဒီညာက ဟောလာဖြစ်တာရဲ့ဒီရာရဲ့ပြက်တာရဲ့ဘလောက်တာမှတ်နိုင်တယ်လဲဖြစ်တာနဲ့ဒီရာပိဿဖြစ်ပါအောင်ဘာမှတ်နိုင်တော့ဘာနှမျောလဲပြက်တာပြောတာသူတွေ့ရလားအစရဲ့အလေရဲ့အဆုံးရဲ့ဘယ်ဟာကိုသူမှတ်နိုင်တော့အစနဲ့အလေဥပတိပင်ဥပတိပင်သူဘာမှတ်နိုင်တော့ဥပနဲ့ ทีเบงก็มั่นน่ะยะล่ะมั่นน่ะเด้อบ่ตรอกาวโนอะระดุริยะญาณตรอกาวโนอะระมาละตุญญาญญ์กุญญีงากุอะระปฐมญาญญ์กุญญีติกะอะดิโลเบสิกขลีหาคงจ่อคงจ่อนี่เมบะโลนี่เมเด้อดีนามาไลสิกะฮู้อายุกู้ตะไลอายุปี้อ่อมั่นน่ะยะล่ะอะลุบี้ดาสิยะล่ะ มาไปบ่ตรอกาวโนเลยอยู่อะมาจิไล่บาล่ะเบอลุเมียนปี้จักดอกแกซีตั้วยอกน่ะปี้จักบีล่ะเมียพงาตั้วปี้ดอกสั่นพ่นหยาออกมาดอจาสั่นเป็ดแค่เพียงดอจาตั้วพ่นเพียงทมิ้นซะปี้จักบีล่ะอารมณ์สิปี้จักบีล่ะอะคู้ตาปี้ดอกระจาซ้ายออกมาแกเบอลุติเมียนปี้จักตะเลอารมณ์เปียซะมาเบอลุมาไปบ่ ก็จริงๆเลยดิอลุนี่นะอ้าราสิจะยะล่ะแกตรอกาวนอลุอ้ามาเมียนเตียนหมั่ยเบดอเมียนอาจะมาแลอารมณ์ผิดไล่เบดออ้ามาแลเออะมาอ้าเรจาเรก็บ่ลุจังจ้างผ่านไปดออาชีอยู่ลงออกมาเบเออตีปุดออาจะยะล่ะ มาอาบะเนี่ยเตียมาเว้ยตรอกาวนุเอ้อบ่ตรอกาวนุไอ้ญาณเนี่ยนามะ2เนี่ยตบออไตมะลุงงานก็ซ้อออกไม่สิบ่พี่ไล่ดีไล่ตะชาเปียงไล่อสงค์นี่ไม่อยากพออะดาเมนตมิ้นเนี่ยฮาล่ะชูบุเมียเล่แท้มากินต้อยะซะรอซะอะดาตั้วติบีกินต้อยะซะรออุคิมาสาระเด้อ อ๋อจีซันหลุดิแลอ้าเดอ้านาเดก็ไม่สิบ่าวอลุติบี้เดไม่สิบ่าวง่ะมะแลสาชะไลเตียฮ้อนไลอ๋ออยู่เดก็ตายินนายเป่นไลง่ะแลอลุติเบลุ้มมาบี้เดไม่สิบ่าว
ဒါရင်နိုင်လာဒီနေ့လိုက်လိုက်မဖန်ထားပေါ်လိုက်လက်ဘက်ခါထားလိုက်သီရာသီရောဒါရင်နိုင်ဆုံးရလားအလုံးပြောဆုံးရလားဂိုင်းမဆုံးတဲ့အလုပ်တွေငါမလုပ်တော့ဘူးဆုံးတဲ့အလုပ်ပဲငါလုပ်တော့မယ်ဟုတ်လားဖောင်းနေဘိန်းနေအပေါ့ဘိမှတ်ပြီမလွှဲတာတဲ့အလုံးလောက်ပဲရွာတဲ့သွားဆုံးခံပြန်လာရင်တရားပဲမှတ်တယ်စာပေလေ မပေါ်ချစားလဲမရေးတော့ဘူးအာနေရောညာရောကင်းတော့ရဆောဖျားကြီးဖောင်းပိတ်ကမထမှတ်လိုက်တာနောက်တော့ခยีပေါက်သွားပြီဘာဖြစ်သွားလဲကင်းတော့ရဆောဖျားကြီးခยีပေါက်အောင်ဒီဘလောက်မှတ်တယ်လို့ဖောင်းကြီးတို့မှတ်တမ်းတနေ့ထိရှာပွဲနေသေးပါသူလဲခยีပေါက်သွားကြရောရွှေဖို့နဲ့ ဘောင်းကြီးတော့မာတိစောဖျားကြီးတရင်သုံးတဲ့စိတ်ခွန်ရွာအနီးမှာဒီလုံးတော့ရလို့ရှိပါအဲ့ဒီဒီလုံးတော့ရမှာဒီလုံးဆိုတော့ဖျားကြီးကလည်းပဲစာကပို့ချလိုက်တရားဟောထွက်လိုက်ကျန်းစာရည်ရေးသားလိုက်ရွာတက်ကတာရင်နိုင်ရည်ရှောက်လိုက်လိုက်အဲ့ဒါနဲ့ဘယ်လို့မှမပြီးဘူးသူအချိန်ကုန်နေတယ်ဒါနဲ့တနေ့ကင်းတော့ရဆောဖျားကြီးစာဝါချနေတော့ဒီလုံးဆိုတော့ကြီးကြွလာတယ် ကျွတ်လာတော့ဟဲ့ကိုသီးလုံးအလုတ်များလာကြီးလားဟုတ်တယ်ဖရာစာချလိုက်စာရေးလိုက်တာရင်နိုင်လိုက်လိုက်တရားဝတ်လိုက်ဟောလိုက်နဲ့ပြီးတော့ဖရာအလုတ်တွေပြီးတယ်ကိုမရှိဘူးဖရာကိုသီးလုံးမဆုံးတဲ့အလုတ်တွေသိလို့မနေနဲ့ဒီနေ့ကဘုရားသာသနာကတကယ်ကျင့်နိုင်ရင်ဖြစ်သေးတဲ့ခေမခက်တော့တကယ်ကျင့်နိုင်ရင်ဖြစ်သေးတဲ့ခေပြောကြည့်ပါတယ် တကယ်ကျင့်နိုင်ရင်ဖြစ်သေးတဲ့ခေပြောကြည့်ပါတယ်တကယ်ကျင့်နိုင်ရင်ဖြစ်သေးတဲ့ခေဆိုတော့ဟောကင်းတော့ရပါလားဒီလုံကစီးမေကိုတော့ဘယ်တော့လာခဲ့အခုလာခဲ့တယ်ဒီနော်အဲ့ဒီခေတုံးကကင်းတော့ရဆိုတာကဘုန်းကြီးတို့ဒီသကိုင်းမင်းကောင်းမင်းဝမှာသကိုင်းတောင်ကနေပြီးတော့ခုနကဆွေဘူးဒီကိုရောက်ဖို့အတွက်အဲ့ဒီခေတုံးကယထာမရှိကာမရှိသေးပါဘူးလေနဲ့သွားရင်59ရက်လောက်သွားရတဲ့ခေလဲနဲ့သွားရင
ကိုတော့မအားသေးဘူးကဲဒါဆိုရင်ပြန်တော့မယ်ပြန်တော့မယ်ကဲသွားရကိုတော့ကဲပြင်းနံပါတ်တော့သွားရခေဘလို့ပြန်မလို့မမေးဘူးသူကအဲ့ဒါနဲ့ကိုတိလုံးဒီတိုင်းပြန်ရဲ့ငင်းတော့ရဆိုတော့ဇာဘေးကြီးနဲ့ပြန်လာခဲ့တာအဲ့ဒါတပန်းလောက်ဆက်လာတပန်းပြီးတော့ကိုတိလုံးတပီးတော့တာဝန်ကြီးပြီသွားတော့မယ်ဆိုတော့ပြန်တော့မယ်ဆိုတော့နောက်ကလိုက်ပြီးတော့ပို့တယ်ပို့တိလုံးဆိုတော့က ဒီလိုဆိုတော့ဒေါသလိုက်အပိုလိုက်ကဲပြန်တော့မယ်ဆိုတော့အတန်ကောင်းငင်တက်သွားအဲ့ဒါနဲ့မော့ကြလေတော့တကယ်တော့ဒီငင်းတော်ရဆိုတော့ကောင်းငင်မှာဇံပြန်နေပြီအဲ့ဒါလည်းမြင်လိုက်ရောဒီလိုဆိုရင်ရင်ပတ်ကိုဖီးတော့ကင်တော်ရကင်တော်ရဘာသာနဲ့ပြုနာပါပြီတဲ့ကိုဒီလုံးကိုဒီလုံးစာချနာမည်ကျော်တရားဟောနာမည်ကျော် ဘာတရားမှငါမှမရှိသေးဘူးကြိုင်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 ငါတော့ငါအဲ့လိုလုံးဝရှိမယ်မနဲ့မှကိုတီလုံးကင်းတော့ရနောက်ငါလိုက်ရမှာပဲနီးတောင်းမယ်အဲ့ဒါနီးတောင်းမယ်ဆိုပြီးတော့တက်ညာလိုက်တာမတက်ရနေတယ်တူမေ့ပြီးတော့ဟာကြောင့်ကပြီးလို့ဆိုတော့ပြောက်လို့လိုက်ရှာကြမနဲ့လင်းမှတွေးအဲ့ဒီမနဲ့လဲလေးရောတည်ရောက်လာပြီ ကင်းတော့ရဆိုတော့ဖျားကြီးပြန်တော်မူသွားပြီတဲ့မရလိုက်ပါဘူးတဲ့ဘာအဲ့ဒါဖောင်းပိန်အာသာနေကြီးပေါ့အဲ့ဒါနဲ့ဒီလုံးဆိုတော့ဖျားကြီးအခန်းပိတ်တရားတမမှတ်လိုက်တာနောက်တော့ရွာတမ်းမှာနာမကျော်လာပြီဒီလုံးဆိုတော့ရဟန်းနာဖြစ်ပြီးရဟန်းနာဖြစ်ပြီးအဲ့ဒီနာမကျော်တပြီးတော့မှပြတ်နှံ့သွားပြီအဲ့ဒါဒီပြတ်တော့နေပြီးတော့ပေါင်ကြမင်းတော်မင်းလက်ထဲဒါနဲ့မင်းတော်မင်းကြီးကကဲ
ဒင်္ဂသာဆောဖျားနဲ့ပညာရှိအမတ်တွေပြီးလို့ဆိုရရင်တရားစင်တော်ပြီးတော့ကက်ခတ်စီလို့မင်းတို့မင်းကလောဒါနဲ့ဒင်္ဂသာဆောဖျားကြီးကမေကောနှစ်ခုမေကောဘာနှစ်ခုလဲမေကောနှစ်ခုနံပါတ်တစ်ကအရှင်ဖျားယဟန်ကိစ္စပြီးပါပြီလားဗာမေကောလဲနံပါတ်တစ်မေကောဘာတဲ့အရှင်ဖျား ยะหังกฤษาปี้บาบีลานามัตเตเมโกนามัตเตกะอาศีพะยาอะเบญญียะยะลานี่กะบายะอะริเมโกนึกโกสိတ်เนี่ยเมมบาเนี่ยเมบะเดอะระเนี่ยดิงะซาสรพะยาจีละเกตีลงดียาวสိတ်แท้ก็เนี่ยเมไล่เตะไม่รู้ไม่รู้ไม่รู้นะยะหังกฤษา ပြီလားလို့စိတ်ကူးနဲ့မလိုက်တော့ဟောကဖြေးတယ်တင်္ဂစာဒီနေ့ကမှတကယ်ကြည့်ရင်ဖြစ်နိုင်သေးတယ်တကယ်ကြည့်ရင်ဖြစ်နိုင်သေးတယ်ဒီလိုဖြေးပါတယ်အဲ့ဒါလည်းဖြေရောတင်္ဂစာကခေါင်းညိပ်ပြီးဟုတ်ပြီးပြီးလုံရနာဖြစ်ပြီအဲ့ဒါနဲ့ဒုတိယမေကွန်ဆက်မေးတယ်အရှင်ဖရာဗါတဲ့အဘယ်ညာ ရရလာလို့မလိုက်တော့ဘလို့ဖြေမှနေဦးတင်ကစားဘာနဲ့လာခဲ့ဟောဘယ်နဲ့ခလိုက်တာငါကမေးတာကဘာမေးအဘယ်ညာရရသူကဘာကြောင့်မေးတော့ဘာနဲ့လာခဲ့ဘာဆိုင်တော့အဘယ်ညာနဲ့ဘာနဲ့လာခဲ့နဲ့ဟောတပည့်တော်လှေနဲ့လာခဲ့တဲ့ဖရာဆုံးကိစ္စပြီးပြီလားဟောခလိုက်တာငါကမေးသူကကပြန်မေး ဆုံးခဲ့ဆိုရပါဘီသေးဘုရားအော်ဒါဆိုအတော်ပဲဟိုတောင်မဲ့ရွာကမိနေအေးတို့ကကြောင်းမှာအာဃာနုလာရင်ဆုံးမဲ့ကပါလို့တပည့်တော်ကိုမှာခဲ့တယ်အဲ့ဒါအရှင်ဘုရားလှေနဲ့ပဲသွားနေအဲ့တောင်မဲ့ရွာကိုအဲ့တင်္ဂသာရဲ့ဖေဘောမှာတကားတူးထည့်ပေးလိုက်အဲ့ဒါအရှင်ဘုရားလှေနဲ့ကြွနေ အရာနဲ့တင်္ဂစာလက်ကိုင်းလေးကကြွတာပေါ့ငါမေကောလည်းမဖြေဘူးပေါ့လေမဖြေလဲနေဟာဆိုပြီးတော့လှေနဲ့စီးပြီးတော့တောင်မဲရွာသွားလေရောလှေနဲ့သူတို့လက်အဲ့ဒီလှေနဲ့တောင်မဲရွာစိတ်ကနိုင်ဝဲလောက်လှော်လို့ရောက်နေရောက်ပြီးတော့အဲ့ဒီကန်းထိတ်မှာဖုံးကြီးတစ်ပတ်သင်္ကန်းယုတ်နေတယ်ဘလူလဲကြည့်လိုက်တော့ပြီးလို့ဆိုတော့ကြီးသူတို့အရင်ရောက်နေတယ် အဲ့ဒါအဘိညာရဲ့လားဆိုတာလက်တွေ့ဖြေလိုက်တာပါပဲ။ဘာဖြေလဲ။အဲ့ဒါဖောင်းပင်အာသနကြီးနှစ်ပါးပါ။မင်းတို့မင်းရဲ့လက်ထက်အဲ့ဒီဆိုဘုရားကြီးနှစ်ပါးမှတ်ခဲ့တယ်ဖောင်းပင်ကမ္မထံကိုဇဂိုင်းမင်းကအလက်တော်ရဆိုဘုရားကြီးဦးမင်းစုတာကဆက်လက်ထင်းသိမ်းခဲ့ပါတယ်။အဲ့ဒီဦးမင်းစုတာကမှတဆင့်တထုံမင်းကိုဇရုံဆိုတော့ အဲ့ဒီမင်းကိုဆိုဖျားကြီးရဲ့ဖောင်းပင်ကမ္မထံကိုမှနိခာမတပြိတပါတပါးကမော်လမြိုင်ကဥသိလေးတပါသိခါရှိဝါအဲ့ဒီဥသိလေးကမော်လမြိုင်ကနေပြီးတော့တောင်ဝိုင်းကျောင်းတန်းကနေပြီးတော့ချီချင်းခရီးနဲ့လာတယ်ပထုံးကိုအဲ့ဒီဆိုတော့ဖျားသိခါတော့ရှိဝါအဲ့ဒီဥစဉ်ငယ်လေးနဲ့တပါးကတော့ မေတ္တာကဥစဉ်ငယ်လေးတပါအဲ့ဒီဥစဉ်ငယ်နှစ်ပါးတထုံကိုသောပြီးတော့ဖောင်းမေကမ္မထလွတ်ကျင်ရသည်တချိန်မှဒီဥစဉ်ငယ်နှစ်ပါးဒီကဘာကျော်အောင်ထိပ်ဖောင်းမေကမ္မထကိုဖြန့်လိုက်မယ်လို့ဘသူမအဲ့တော့ကတော့မသိကြသေးပါဘူးတပါးကမဟာစီမဟာစီကမောလမြိုင် တောင်ဝိုင်းကနေပြီးတော့သိခါတော်ရှိဝါရအထုံးကိုချီးရင်ကြွကြတာပါမာသီဆရာဘုရားကသိခါရှိဝါရှိပါတယ်ဥစဉ်ငယ်ကလေးတပါးကတော့တံပုလို့ဆိုတော့တံပုလို့နဲ့မဟာစီပထုံမင်းကိုထာမှာဖောင်းမေကမ္မထလက်ဆက်ကမ်းပြီးတော့ဒီနေ့ကဘာတိအောင်ပြန်ခဲ့ပါပြီအဲ့ဒါဘယ်ကစားလဲဆိုတော့နံပါတ်နှစ်ညံရင်အဲ့ဒီညံမှာဖြစ်တာနဲ့ဒီတာပြက်တာပြောက်တာတွေ့ရလား လမ်းဆုံးထီအောင်ရောက်ရလားအေးလောကကြီးမှာဘယ်လုပ်ငန်းမှမပြီးဘူးမပြီးတဲ့လုပ်ငန်းတွေနဲ့အချိန်ကုန်ရမယ်အစားအဲ့ဒီလုပ်ငန်းတော့မလွှဲသာတော့လုပ်တော့လုပ်ကြပါဇေယောင်းတဲ့လုပ်ငန်းဇာဝနည်းလုပ်ငန်း
ไอ้หลงงานลงในเนี่ยจ้างญาติพี่ต่อบ่าวตะแกบี้แม่อลุเนี่ยจ้างญาติลงจ๋าอ๋อบ่าอลุแล้วเตยอลุบ่าอลุแล้วถ้าตะละก็ตะเกดันเตยดำมามัดจริงๆกิสามะมะสกาเนเสยอเสมุกิไอ้ชิ้นเสี่ยวตวยป้องเตมันปิ้วเฉ่หมู่เบลิเตกะหมู่ฉะกุกงชอกถွေ အဲ့ဒီလိုဟောလာအလုံးမများပဲနဲ့သူ့ကိုမှတ်နိုင်မှအစင့်တက်မယ်အဲ့ဒါမြင်ဝင်တယ်အဲ့တော့မြင်ဝင်နဲ့ကတော့ဘာလဲဆိုတော့တခါတခါဖောင်းပင်ပျောက်သွားလိမ့်မယ်ဘာပျောက်သွားလဲအဲဖောင်းပင်တက်တယ်လို့မှတ်စရာမရှိအောင်ဖြစ်တယ်ဖယားလို့တချို့ဖြစ်လာလိမ့်မယ်အဲ့ဒါမှတ်စရာအယုံအကြောင်းမရှိရင် မှန်စေအကျိုးမပေါ်ကြောင်းလက်တွေ့တွေ့တော့တာပဲအကြောင်းနဲ့အကျိုးဘာနဲ့ဘာလဲအားလုံးပြောဘာနဲ့ဘာလဲအေးနောက်လက်တွေ့ညာမြင်ွင့်၄ကတော့ဘာလဲဆိုတော့အမှန်နဲ့အကြည့်တော်အော်အဝေးကအတန်တွေကဒေါင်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 နောက်တော့နားရဲ့ရောက်လာပြီအတန်ကအဲ့ဒီအမှန်နဲ့နားမှာရှိတဲ့အကြည့်တတ်တဲ့ တော့ပေါင်းမှအတန်းဖြစ်ကြောင်းလက်တွေ့တွေ့တာပြီအဲ့တော့မြင်ကွင်းငါးကဘာလဲဆိုတော့ကောင်းလို့လက်ကွေးတဲ့အခါကိုးကျင်တဲ့စိတ်ကလေးရှိနေမှနောက်ကဘာလိုက်လာတယ်လဲကွေးတဲ့အရောဘာလိုက်လာတော့ဒါဖြင့်ကိုးကျင်စိတ်ကအကြောင်းတရားကွေးတဲ့ရုပ်ကလေးကဘာတော့အကျိုးတရားအကြောင်းနဲ့အကျိုးပြောကြည့်လိုက်ဘာနဲ့ဘာတော့ ညာသိနမနကအကြောင်းကျုပ်ကိုသိတဲ့ညာအဲ့ဒါပရိသတ်သမုပ္ပါအငယ်စားလေးပါပဲ။ဘာအငယ်စားလေးလဲ။ကိုင်းသွားလာအခန်းနှစ်မှန်းစညာမြင်ဝင်ကြီးငါးကိုအဲ့ဒီညာသိနမနရောက်ရင်စိတ်ကူးညာသိမြားတယ်။မှန်းတဲ့ကဘာလဲလို့ဆိုတော့အဲ့ဒီအစဉ်ရောက်တော့ဩယုတ်တရားနဲ့နန္တရားအကြောင်းကြောင့်ဖြစ်ရတာပဲ။ ယုတ်တိဖြစ်ရလျောင်းကံရဲ့စိတ်ရဲ့ဥတုရဲ့အာဟာရရဲ့အဲ့တော့မှန်ရင်နဲ့မမြင်ပါဘူးကြာမှုနာဝရီမှတ်နေရင်နဲ့ပေါ်တာအဲ့ဒါမှန်းဆညာဩနန္တရားကလည်းပဲယုတ်ရှိမှပေါ်တာပဲလို့အကြောင်းနဲ့အကျိုးအဲ့ဒီအကြောင်းနဲ့အကျိုးကိုစသီးလိုက်ဒီခန္ဓာကိုယ်ကြီးဟာတကူးစင်နဲ့မဆိုင်ဘူးလို့သိလာလိမ့်မယ် ခန္ဓာကိုယ်ဖြစ်တာဒီကံရဲ့စိတ်ရဲ့ဥတုရဲ့အာဟာရရဲ့တကူးစင်ကဖန်ဆင်းတာဟောက်ရလားမဟုတ်ဟောအဲ့ဒါကိုသိလာပြီအကြောင်းနဲ့အကျိုးလေးကိုသိလာလို့ရှိရင်သူ့မှာယုံမှားခြင်းရှင်မျိုးပြောက်ပြီနံပါတ်၄ဖျက်ဖို့ယုံမှားတန်မြတ်ဖြစ်တာတဲ့နံပါတ်၄ကတရားပေါ်နံပါတ်၃ကသံဃာပေါ်နံပါတ်၄ကသိခါ၃မှာအပေါ် မယုံတော့ရုပ်ရဲ့စိတ်တွေကယော့သွားပြီနံပါတ်၄ကအတိတ်ကနာယုတ်တယ်ဟောအတိတ်မှာနာယုတ်တွေရှိလားမရှိဘူးလားခေါ်တော့ကတန်မြတ်ဖြစ်ခဲ့ဘူးတယ်ညာစင်နာမနဲ့လည်းပြည်ပြင်းလာလို့ရှင်တန်မြတ်ငြိမ့်ပြီနာမချက်ကအနာကကယုတ်နေနောက်ထငါယုတ်နာဖြစ်အောင်မလားဖြစ်ဘူးလားလို့အဲ့ဒီအချိန်မှာပေါ်တော့ဘောပေါ်သေးရလားနာမကကပိစုတ်ပံယုတ်နာနဲ့ နာမရှိကအချင်းဆက်ဆက်ဖြစ်တဲ့အကျိုးအကြောင်းလေအဲ့ဒီတန်မြတ်ရှင်မျိုးဟာညာစဉ်နှစ်မှာညီပြီအဲ့ဒါပြီးအတိတ်မှာ၅မျိုးပြစုတ်ပံ၆မျိုးအနာဂတ်၅မျိုးကိုအခြေခံဖြစ်တဲ့တန်မြတ်တစ်ဆယ်နဲ့၆မျိုးဘယ်နှမျိုးရဲ့အေးအဲ့ဒါဒီအကုန်လုံးပြတ်သွားလိမ့်မယ်အဲ့ဒါမတော်တရားစိတ်ကူးတွေလည်းမပေါ်တော့ဘူးတို့ကောင်းတို့စိတ်ဟာမှန်ပြီစပြီးတော့ အာရညာမြင်ဝင်တဲ့သူကမှန်းဆညာအဲ့တော့မှန်းဆညာနှစ်ကဘာလဲဆိုတော့ဩငါခုလိုစာဝုနေရေးအစဉ်ပြေတာပုပ်ပိစကတ္တဘုံညတ္တရှေးကူးတို့ကြောင့်နေမှာမယ်အဲ့ဒါလည်းလွတ်တွေ့မြင်တာမဟုတ်ပါဘူးတရားမှိုင်နဲ့စိတ်ကူးတွေပေါ်တတ်တယ်နောက်မှန်းဆညာမြင်ဝင်တော့ကပရိစ္ဆသမုပ္ပါဗျောင်းမြန်မြင်တယ်ဘယ်လိုမြင်လဲနောက်ဆုံးနောက်ဆုံးမြင်ပြီ ဩသိရတာဒီဇရာရှိလို့ဇရာဒီဇာတိရှိလို့ဇရာဒီဇာတိကလည်းဘဝရှိလို့လို့ပရိသသမုပ္ပါကိုနောက်ကြောင်းပြန်နောက်ဆုံးမြင်လာပြီ
Ari mungkin tu kalau payah Allah lo jinnya macam apa ni? Bama macam tu. Yo yo buru sendiri tu. Kalau sewang tu lembu cahaya no, pada apa ni? Melayu ini apa bawa? Jaya di bawah tu bawa lengan di payah Allah lo jinnya ya lengan mah. Dama buru sendiri beri tahu ke apa ni? Yang nak cuci no. Perisat mau bawa nak lembu dalam gigi macam apa bawa? Paya langsoi no dia me, na masa ni mungkin juga, perisat muka aku anu lama asin dah ni ne, eral le paya allah no lima minyak babi, na masa ni mungkin aku balas sudah kane kajo, bane bajo le, eral le banyak nama ni macam siapa le, ajau le ajau kuasa lain ni boleh. Jiwa la achi mien ni go, hau la jalan itu apa itu, achi apa malah ula, hari achi le maji yang baru mian le, achi mien mian ni le, mian ula, jadi achi le macam gosalo lugu le, lugu ula, achi no, kay sabah bena sabah di yaudo mielo ya di ya la, sabah di le mac sabah bensalo ya ya la, sabah abena macan le kaji sabah di tu ya la. Ari ma ajau ni ajau ni saya babi. Jadi nyanyi nama nega ajau juga. Allah tuh biji nesai nesai berdoa sih deh. Kain tuan le akan tu. Ari nyanyi nama ni mima lalu si ya me amakan jadi ka sulah toda bane alam biologi batoda bane. Bagai baca liba cita cita mi abang no. Ini na nyanyi na ini nyanyi nama ni nanti menaga doa biasa. Wimba tegok yogi di muda tanah semua tanah roji na lada tanah doa doa cawya dia cidi hodi pi lada beri doa doa cawya dia di hodi pi niya dagri ko kadimya di hodi pi sulah doa bano nama sulah doa mi di hodi pi. Ini itu bagaikan bunga cawat dengan payah sendiri. Awas sekali nasi tuan penyia apa? Hajar muka babi tadi. Berakal no ajau ni juga tiba soin sulat toda ban. Biarlah iba toda bane. Donda bangai zalip cipi, ada saya lama ya barai dorang tu, ada malai nyanyi nampak dinden nega sulat donda bang, nyanyi nampak dogan ni seni tiga misima donda bang, nyanyi nampak sedogan ni sejauh tiga maha donda bani de, elo donda bang sen dong musi do, sulat donda bang ya. Tiada mana tiada so abel lobi, tiada mana loye no abega lupoya, mesti jadi bo. Haji tu payah Allah no demi mina mesti kentung mu ada nga. Anu lama nyanyi nyanyi nama seni ya bida ba. Dodo abega ke buat eh, dah jauh sulah dodo bamiya. Amana tiada yang no bagin le abel lume, palumre. Kain itu ala akan lagi, hari ini siapa mereka nyam nyengwe mantu ya dan nampai dia dor, cakap gampang hari, barem ni le, ada bentor down ni buangnya pola biak dua, elu nyengwe ni pola dah mangga dor, nyanyi tu mami ame nyengwe ni, nyanyi tu jam nyanyi ko nyanyi ni mantu biru ame na asing jo nyam nyengwe, ban nyam nyengwe le. Eh, hari ni ama, ajau ni ajau ko mienna pilu, kengka udahna udah ubi di pola babi. Hari asing dah asing jo, minggu mian tu video mana panjang, nyanyi nampak dong kuja bado ye. Ini ni ada dia si ni ko, nausong kaca, alam leu cija. Domehi kaisar mata baeka darat datageda. Bare bana bamao khandi zaino mara vandana
เบเวนไดตะเลวะจิตตาจิตตมิอะปองนาเดฏะเกตัมมยาศีนุมิติกาเอกันตะรติชาจะนะลัญญ์ปะเวหอจะยุงนะตะไนญะวะกุอิเกยิสัจจิเสนกุระโดมิหิเตนกุไรมะตะลินอาตะวันจิจะยิจะวะกุละ ဇာယိနမနမေသောအာတုကြကုန်လျက်ပရိမန္နအောင်မြင်ပေါ့ရောက်လမ်းဆုံးရအောင်ကျင့်နိုင်သူတို့သည်မာနဗန္ဒနာမံမင်းရဲ့နောက်ဘက်ခြင်းမှာဗမောခတိထွေမြောင်လလန်းကာကျွတ်တဝေနယဘိအံတတိ kita kena dia sumpah jaya Allah. Nene dema keriga kemeda nasriya sindarija moya moja seyado jema Jodoh tahu yang ni, yang ni yang biru ni, ni siapa dia?